တဲ့ကြီးအားလုံးပဲမင်္ဂလာပါ Star Talent Season 2အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်မြမတော့ Scarlet ပါမြမတော့ဆိုတာပါဟုတ်ကဲ့ဒီနေ့ Star Talent Season ကိုပြည့်ကျက်ချစ်တဲ့ဘလို့အမှုပညာရှင်တွေကလောက်ဆော်ကလာမယ်ဆိုတာရင်ခုန်စိတ်လှုပ်ရှားစရာနဲ့ဆောင်ကြည့်ပေးကြပါဦးနော်ကဲဆိုရရင်ဒီနေ့အတွက် star challenge ကဒီနေ့အတွက်အမှုပညာရှင်တွေကဂိမ်းတစ်ခုချင်းစီကို challenge နေစစ်ခေါ်ပြီးတော့ mission သုံးမျိုးစီကိုတစ်ခုချင်းစီကစားမှာဖြစ်ပါရယ်နော်ဟုတ်ကြရတယ်နော်စိတ်လှုပ်ရှားနေပါကဲဟုတ်ပါတယ်ကဲဒီနေ့အတွက်ဖိတ်ခေါ်လာတဲ့အမှုပညာရှင်တွေကတော့ကဲ1 2 3 ဟုတ်ကဲနံပါတ်လေးအရင်ဆုံးမိတ်ဆက်ပေးပါအောင်ကျွန်တော်ဒီပါကျွန်တော်တပည့်ကြီးပါကျွန်တော်မြန်မာပါကျွန်တော်အာဘီဒူပါကဲအမေလေးမိတ်ဆက်ပြီးပြီဆိုတော့ဂိမ်းလေးစော်စားဖို့အတွက်ဒီနေ့လေးပါလေးအခုဖတ်ပေးပါဦးဟိုဘာကောမသိဘူးနော်ကျွန်တော်ကြည့်လိုက်ပါဤဣဒိဖရဲသီးပါဩဩဟဲ့ဂိမ်းစားတဲ့မျိုးစောရမှာပါဟိုဖရဲသီးစားမယ်ဆိုတော့မသိသေးဘူးကဲခုပဲမရှင်ရှိတဲ့နေရာကိုသွားလိုက်ကြအောင် 1 2 3မစ်ရှင်နေရာကိုရောက်ရှိလာပါပြီပေါ့နော်ကဲဖရဲသီးစားမယ်မစ်ရှင်နေရာပေါ့နော်ဖရဲသီးကတော့ရိုးရိုးစားမှာမဟုတ်ပါဘူးโอเคโอเคโอเคไฟเดฟไฟเดฟไฟเดนะปังโอเคโอเคโอเคဒီဘက်ကပုံပြီးအားတာနေလို့ခံစားရတယ်။ဆိုရရင်โอ้โอ้โอเคအခုဆိုရင်တော့အတူတူလောက်ပဲနော်။ကဲဘယ်လိုနိုင်မလဲကြည့်လိုက်ကြအောင်။ဆိုရရင်အဲ့ဒီကနိုင်တော့မှာနော်။ရှိလာပြီနော်အဲ့တော့ကျွန်တော်မရှင်ကတိုင်ထားတဲ့အပေးကြုံလေး share လုပ်ပေးပါဦးဒီကိစ္စအရင်ဆုံး share ပါဦးကျေနေစားတော့မိုးမယ်ညလုံးအကောင်းဆုံးတော့ဒူးစားခဲ့ပါတယ်ကျွန်တော်ဖဲသီးမကြိုက်ဘူးလေအကောင်းဆုံးကစားခဲ့ပါတယ်ဒီဘက်ကျင်းလေးကမရှင်ပြပါဦးပြောပြပါဦးဖဲကြုံလေးလက်နောက်ခြေတော့ကိုခြေထားတော့သွားလာတော့ခြေတော့ကဆက်လက်ပြီးတော့တိုက်တလန်းတော့ကြာပါဒါပေမဲ့တပွဲတော့ပြောပြဟာတော်တော်ရေကဲအဲ့ဒီကမရှင်လေးစားဖို့အတွက်မဲလိမ့်နိုင်လိုက်ကြအောင်ဟုတ်ကဲ့ဘယ်လိုလဲတင်းနေစားလို့ခင်းနေတယ်ကဲဒီဘောလုံးယူလာပေးပါအောင်နော်ဒီဘောဝဲခဲ့တင်းနေဘောလုံးလေးကဘယ်လိုစားမှလဲဆိုတာလေကဲဒီဘောလုံးလေးကတော့ဒီလိုကြောင်းတစ်ယောက်ပါမှာကပ်ပြီးတော့ဟိုဘက်ကချင်းလေးတော့တဲဝါမှာဖြစ်ပါတယ်အကဲအများလမ်းမှာကျခဲ့တယ်ဆိုရင်ဟိုက်ဆာမကိုပြန်လာပြီးတော့ပြန်တဲရမှာပါနော်ဟိုဘက်တဲကချင်းလေးကိုပထမဆုံးတစ်လုံးဝင်အောင်နိုင်ရရှိမှာပါတစ်လုံးနဲ့တစ်လုံးနဲ့တစ်လုံးပဲတဲရအောင်โอเคဒီဘက်တင်းကဆောင်းနာနိုင်ွားရယ်เนาะတမန်အဲ့တော့ဝမ်ဝမ်နဲ့တည်ရည်ကြနေပြီเนาะကဲအဲ့တော့နောက်ဆုံးမစ်ရှင်ကိုဆော့ဖို့အတွက် fighting ready ဖြစ်ပြီလား ready okay အဲ့တော့နောက်ဆုံးမစ်ရှင်ဆော့ဖို့အတွက်မဲလေးနိုင်ပေးပါဦးကဲဘယ်သူကနိုင်ကောင်းမလဲတူဝမ်ဝမ်ကြနေလို့ကဲလေးလေးကဒီဘက်လေဒီဘတ်ဆာကဲလောပါဘောဂရမ်ဘောဖတ်ကဲနိုင်ပါပြီကဲလေဒီဘတ်ပါဒါတော့မစ်ရှင်တွေ့တဲ့မဲနိုင်ရတာပါโอเคပါဘောโอ้မစ်ရှင်တွေ့တာဘာဖြစ်နေမလဲဆိုတော့ဖေးရပြီဟုတ်ဆိုရင်ဗကံပြားပြန်ရောစီးရပါပါเนาะโอเคဒါဆိုရင်เนาะဗကံပြားပြန်စီးဖို့တော့ဆိုရရင်တောက်လိုက်ကြရအောင်ကဲ let's goWe'll be right back.
down. Y'all thought we killed him with the last one. Remix. DB, DS Brothers, Flow Rider, Homeboy, Pitbull, Live a Lot, DJ Loud. I see you move, move, shake, shake, now drop what your mama said. Move, move, shake, shake, now drop what your daddy said. Move, move, shake, shake, now drop what your sister said. Move, move, Flow Rider, DJ Loud, Homeboy. Yeah, I wanna see you move, shake it, drop it, shout it. The mama got the body on her slim waist, that upper bottom she got, it look good all in my face. I like when they look. Okay, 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 okay